အန်ဒူပညာလူရှောင်းမှုအနေနဲ့ကတော့အဲကျွန်တော်ဆန်းစန်းတွဲရိုက်ကူးရေးလေးတွေရိုက်ဖို့ရှိထားတယ်အဲပြီးတော့ကျွန်တော်ကိုအဲဒီအငိတ်ကဏ္ဍအငိတ်စင်ပေါ်မှာအငိတ်တွေပွဲတွေပြန်ကာကွယ်ရတဲ့အခြေမျိုးကြောင့်ရင်ကျွန်တော်မူမတူတဲ့အသစ်တစ်ခုနဲ့ဖန်တီးမှုလည်းရှိပါတယ်စူးစမ်းလုပ်ထားပါတယ်ဘေဖေဖေရဲ့အဖွဲ့ဖြစ်တဲ့ဒီမေတ္တာရွှေစင်အဖွဲ့နဲ့အတူပေါ့နော်အဲကျွန်တော်အဖွဲ့လေးနဲ့ကျွန်တော်ပြန်ပြီးတော့လက်တွဲမယ်ကျွန်တော်ပြန်ကမယ်ကြားထဲမှာကျွန်တော်အဖွဲ့နှစ်နှစ်ပြတ်သွားတယ်ဗောနော်နှစ်နှစ်ပြတ်သွားတော့ဘာမှမလုပ်ဖြစ်လိုက်ဘူးအခုတရားလေးပြန်ပြီးတော့ပြန်ရမ်းပါမယ်ပြီးဖေဖေရဲ့ခေတ်ကာလအချိန်ခါရောယောဂပြရတော့အကုန်ကင်းတဲ့အချိန်ခါမျိုးရောက်ခဲ့တဲ့အချိန်ကအဖေတစ်နှစ်ပြည့်တဲ့အချိန်မျိုးဖြစ်လာခဲ့ရင်တော့ဖေဖေအတွက်ပွဲလေးတစ်ခုလုပ်ဖို့တော့ကျွန်တော်စဉ်းစားထားပါတယ်ပြီးတော့ဖေဖေရဲ့အမေချွေးမလာလာလေးဆိုတော့ပြည်စုံလေးတစ်ခုလည်းကျွန်တော်ပြန်ကောက်ဖို့စဉ်းစားထားတာရှိပါတယ်ဗျ။အဲ့ဒါလေးတွေကျွန်တော်လုပ်ဖို့ရှိပါတယ်။ကျွန်တော်အမြဲတမ်းပြောခဲ့သလိုပေါ့။ဖေဖေမရှိတော့တဲ့အတွက်ကျွန်တော်တောင်းဝင်ရောက်သွားပြီလေ။သူတောင်းဝင်ဆိုတာထက်အတိပါ။ကိုအတိကောင်းတဲ့မောက်ဝင်သွားပြီ။ငါအရင်လိုနေလို့မရတော့ဘူး။ငါပို့ပို့တတန်နေလို့မရတော့ဘူး။ဘာလို့ဆိုတော့ကိုပို့ပို့တတန်နေလိုက်တာကတော့ကိုတခုခုလွယ်သွားပြီဆိုလို့ရှိရင်ရှိတာမှဒီအမေနဲ့ညီမလေးပဲကျန်တော့တာလေပြီးတော့တခုခုဆိုရင်လည်းကာပေးမဲ့ကူပေးမဲ့ပြောပေးမဲ့အဖေဆိုမရှိတော့ပြီးတော့တခုခုလွယ်သွားတဲ့အချိန်ကျတော့မှအာသူသားဖေမရှိတော့မှဒီလိုဖြစ်နေလားဆိုလို့ရှိရင်ပို့ပြီးတော့ကျွန်တော်တို့ပို့ပြီးတော့အဖက်တွေများတာရှိတယ်ဗောနော်အဖက်တွေများတာရှိရဖြစ်တဲ့အတွက်အဓိကတော့ဘယ်ဟာလှုပ်လှုပ်ဘာပဲလှုပ်လှုပ်အမေတင်ညီမတွေကျွန်တော်အမြင်ချီချီရတာပေါ့ကျွန်တော်တို့ဝင်သေးလားဆိုတော့မသေးပါဘူးကိုလက်ကိုခန္ဓာရောက်ပြီပဲကိုလက်ကိုခန္ဓာရောက်ပြီဆိုတော့ပင်မမှုတော့ရှိတာပေါ့ရုံတော့ရုံပါတာပေါ့ဒါပေမဲ့ရအောင်စူးစမ်းပြီးအခုချိန်ထိနေစေပါပဲအဲစူးစမ်းစေပါပဲရှောက်စေပါပဲအရင်တော့ကောအကုန်လုံးတော့ကောပါဟုတ်အခက်ခဲခက်ခဲရှိတယ်ဆိုတော့အရာကြီးတော့ဖွင့်ဝင်ပြီးတော့ကျွန်တော်ဘယ်လိုခက်ခဲပါလဲကျွန်တော်ဘယ်လိုပြင်းမှန်းမှုနဲ့ဘယ်လိုရှားပါလဲဆိုတော့အရာမျိုးတော့မပြောချင်ဘူး။ဘာဖြစ်လဲဆိုတော့ကျွန်တော်တရားထဲမှာမဟုတ်တာဖြစ်နေတာ။အားလုံးဖြစ်နေကြတာဖြစ်တဲ့အတွက်အားလုံးထဲမှာဘယ်လိုအဆင်ပြေပြင်အောင်နေရမလဲ။အဲသူတို့လည်းခက်ခဲဘယ်လိုကြောဖြတ်ကြလဲ။ကိုယ်တိုင်လည်းခက်ခဲဘယ်လိုကြောဖြတ်ရလဲဆိုတော့ဒီကြောင်းရမျိုးပင်မမှုနဲ့ခက်ခဲမှုမျိုးပြောရင်တော့အကုန်လုံးကတော့ညီးကြမှာပဲလေကျွန်တော်လည်းမညီးတာမင်းညီးတာပဲလေဒါပေမဲ့လည်းထိုင်ပြီးညီးနေလို့မှမရတာအစင်မပြေမှုချားတယ်ကပြေအောင်တော့ချိုးစားတာပေါ့ညီးရတာပေါ့ဥပမာအဟိုအနုပညာကိုကတော့လူရှင်တော်လည်းဖြစ်တယ်ဒီအနုပညာအလုပ်တစ်ခုပဲကျွမ်းကျင်တယ်ဒါပေမဲ့အခြားဥပမာမဟုတ်ရောင်းတဲ့နေရာမျိုးမှာလည်းအိမ်တော့စာဝင်နေရင်အဆင်ပြေမှုရောင်းရင်လည်းရောင်းရမှာပဲအထင်ရောင်းရင်လည်းရောင်းရမှာပဲဘာလို့လဲဆိုတော့ဒီချိန်မှာကစာဝင်နေရေးကိစ္စကိုလည်းကောင်းမွန်ဆုံးလမ်းအဖြစ်ရှင်းမှုတစ်ခုကရှိရသေးတာဆိုတော့ကျွန်တော်လည်းအဲ့လိုမျိုးပဲဒီအနုပညာအလုံးလေးအပြင်အခြားအလုပ်ရှိလားမင်းတော့မရှိပါဘူးဒါပေမဲ့ပေါ်လာတဲ့အရာမျိုးလေးတွေပြီးကိုယ်ကိုတုံးတဲ့လို့ဒီနေရာမှာသဘောကျတော့ခေါ်တဲ့ character မျိုးလေးတွေမှာဇာတ်လမ်းတွဲမျိုးလေးမှာတည်ယူဆောင်ပြတာမျိုးလေးတော့ဂျာပေါလေးတော့ရှိခဲ့တယ်။အဲအဲ့ဒါလေးနေပဲကျွန်တော်ရအောင်စူးစမ်းတယ်ပြီးတော့ live လေးလွှင့်တယ်။ live လေးလွှင့်ပြီးတော့ဒီတစ်ဖက်ကနေပြီးတော့အင်ထွက်ဇာဝင်နေဖြစ်ရှင်းတယ်။ဒီလိုခက်ခဲလေးတော့ရှိပါတယ်။အဆင်ပြေလာမေးမပြေပါဘူး။ဒါပေမဲ့ပြေအောင်နေရတာပါ။တွဲမိတယ်။တွဲမိတယ်ဆိုတာဒီဟာကဖေဖေရှိစဉ်ကာလတည်းကသူပြောခဲ့တဲ့အရာတခြားအပြင်စီးပွားရေးအလုပ်ကိစ္စတခုလုပ်ဖို့ခြားပြခဲ့တဲ့ပြောခဲ့တဲ့အရာရှိပါတယ်။အဲမဲ့ကျွန်တော်အချိန်ကာလငယ်သေးတယ်။ငယ်သေးတော့အဲပြောထားတဲ့အရာတွေပဲကောင်းတဲ့မှာရှိထားသေးတယ်။မလုပ်ဖြစ်သေးဘူးပေါ့နော်။အကောင့်ထဲမှာပေါ်ဖြစ်သေးဘူး။လုပ်ဖို့စီစဉ်ရှိလာမယ်ရှိပါတယ်။အဲမဲ့ဖြည်းဖြည်းချင်းပေါ့အခုချိန်မှာတော့ပမာတော့မရသေးတဲ့အတွက်စူးစမ်းထားတာလေးနဲ့ရွေးထားတာလေးတွေကတချိန်ကျရင်တော့ဖြစ်လာပါလိမ့်မယ်။ပြီးတော့ဒီလိုမျိုးအမှုပညာအလုပ်ဆိုတာထက်အပြင်တခုလည်းရှိမှကျောထုံးတော့ကန်တခုရှိမှအစဉ်ပြေတော့မယ်ဆိုတော့လေတိလိုက်ရတယ်အဲ့တော့လေဖေးကိုကြိုတင်ပြီးတော့ပလန်ချထားပြီးခဲ့တဲ့အတွက်လေဖေးကိုလည်းတရားနေပြီးတော့
ကျေးဇူးအများကြီးတင်ပါတယ်။အဲဒါဆိုအဖေဖြစ်နေတဲ့အတွက်ပြောစရာမလိုအောင်အကုန်တောက်စီအောင်သူကအကုန်ဟိုဖြစ်ခဲ့တော့ပျော့ပြပျော့ပြခဲ့တယ်။တီးလေတီးထားတယ်လူတယောက်ဖြစ်တဲ့အတွက်အဲလက်ရှိအချိန်မှာသူမရှိတော့လူတယောက်မရှိတော့မှတယောက်ရဲ့တန်ဖိုးတည်တယ်လို့ပေါ့။အကုန်ပြောထားသမျှအကုန်လုံးနားထဲမှာအကုန်ဝင်နေပါတယ်။အဲ့ပရိသတ်တွေဖုန်းဆက်ပြီဆိုရင်ကွန်ပျူတာမြင်မြင်နဲ့ပြောချင်လို့ပါခဲ့ဒါမြင်တာမြင်မြင်နဲ့ပြောချင်လို့ပါဆက်ကြအဲ့ကွန်ပျူတာမြင်မြင်ပြောဟုတ်ကဲ့ပြောပါပြောပြပါရင်တိုးလည်းဘာပြောလို့ပြောရမှာမသိဘူးကိုယ်ကလည်းဘာပြင်ပြောလို့ပြောရမှာမသိကျွန်တော်အဲ့ဒါအကြောင်းဆုံးပဲပြင်ရှိသေးတယ်အရင်တော့ဆိုတငယ်ချင်းတွေပေါ့ဒါရှိရမိုးရံလို့ပါခုနကပြောဖုန်းဆက်တယ်ဘာဖုန်းဆက်ပြီဟိုပရိသတ်လူလူဘာလို့လို့အဲဟိုကိုမြင်တာမြင်မြင်ဟုတ်ကဲ့ပြောပါခင်ဗျာကိုကအတီးတွေပြောလို့ပြောဟဲ့ငါးကွာငါးငါးဆိုတော့ကျွန်တော်အဲ့လိုပြောခံရမှလည်းကြောက်တယ်ပရိသတ်နဲ့အပြောမှာကြောက်ဆုံးမပြီးထက်ရှိတာအပြင်တစ်ခုခုသွားတော့ဘောနော်ဟိုကျွန်တော်တည်တာတရားမှာတရားလုံးလည်းမတည်ပါဘူး50လောက်မရှိပါဘူးအလုံးစုံတည်20ပဲတည်လောက်တာပါအပြင်သွားလို့ကျွန်တော်တွေ့ပြီဆိုလို့ရှိရင်အဟုံးမဟုတ်ဟိုနေရာတွေ့ပြီဆိုလို့ရှိရင်ဟာဟုံးမဟုတ်ဟိုမိတာတာမမိတာမိအဲ့လိုကျွန်တော်တွေ့ပြီဆိုရင်ကျွန်တော်အမနေတော့ဟိုကျွန်တော်တို့ကတူတူတူနဲ့ဟိုလက်ညှိုးတွေထိုးပြီးဟာငါပဲပစ္စည်းခိုးထားလို့လားဟိုခေါင်းနဲ့ခေါ်လိုက်တော့ကိုကတခုတခါသွားခေါ်လို့ရတယ်မကောင်းဘူးရောအဲ့လိုဟိုကနေပြုံးတုံးပြုံးတုံးနဲ့ကျွန်တော်ကြည့်ပြီးသွားသွားရှင်ကဘယ်သွားလို့သွားမှာတကယ်အဲ့ဒါကျွန်တော်မနေတတ်တာအခုချိန်ထိဟိုဘာပြောလို့ပြောရမလဲမသိလာနှုတ်ဆက်ရင်လည်းဘာလုပ်ရမလဲမသိကျွန်တော် freedom နဲ့နေတာပြီးတော့ခုနကတော့ဟိုဘယ်ပြောမလဲကျွန်တော်ချစ်ပြီးအားပေးကြတာဘင်းကလေးတော်တော်များဆိုတာထက်မိဘအရွယ်တွေလည်းများတယ်ပြီးတော့အတိကလေးတွေများတယ်ကျွန်တော်ကလေးတွေနဲ့ပြောရွှေရွှေအတိကနေတာများတော့ကလေးတွေချစ်တာလည်းများတယ်တကြံကာလလည်းရောက်တော့မှဆိုတော့ပြပြလေးတကြံသမားကိုတန်ကြံသမားဖြစ်တဲ့အတွက်သူရေးထားတဲ့စာလေးရှိတယ်ပြီးတော့ကျွန်တော်နဲ့ပြပြနဲ့တကြံတချင်းဆိုဖို့အတွက်အဖေဒီမို twin ခဲ့တာလေးရှိတယ်အကြံ twin ခဲ့တဲ့တကြံတချင်းလေးရှိတယ်တပုတ်ရှိတယ်ပေါ့နော်အဲ့ဒါလေးကိုအချောအနေနဲ့ပြန်ပြီးတော့ပြန်ဖန်တီးမယ်အဖေကတော့ဒီအတန်ပဲရတော့မှာတော့အကြံ twin ခဲ့တာဆိုတော့အဲ့ဒါလေးကိုပဲ smooth ဖြစ်အောင်ပြန်လုပ်ရင်ပြီးတော့ဒီတကြံတချင်းလေးမတရအဲလို့ဖို့တော့ရှိပါတယ်ကြီးကြီးမားမားကြီးတော့မဟုတ်ပါဘူးဘာဖြစ်လဲဆိုတော့ကိုးကြောက်လဲကိုလုတ်တဲ့အမှုပညာဖန်တီးမှုကိုတင်တဲ့အရာတစ်ခုကြောက်လဲတခြားအကြောင်းအရာတွေထိခိုက်မှုမဖြစ်စေချင်ဘူးဘာလို့ဆိုတော့အချိန်ခါလေးရှိသေးတော့သူ့ချိန်သူ့ခါပုံပူတည်ပြီးတော့ပဲဖန်တီးမှုလုပ်ရမှာပေါ့ထိုင်တင်းတဲ့နေရာကြောက်လဲထိုင်ပေါ့ထားတင်းတဲ့နေရာကြောက်မှာထအဲအဲ့လိုပုံစံမျိုးနေပဲအဲလို့ဖို့ရည်ရထားပါတယ်အဲ့လိုမျိုးရှိဆက်ပြီးတော့အဖေအဖွဲလေးဖြစ်တဲ့ဒီမိတ္တရွှေစီဆိုတဲ့ညီအဖွဲလေးကိုလည်းအားပေးကြပါအောင်ကျွန်တော်လည်းဝန်ရမ်းပေးကြပါအောင်လို့ပြောချင်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ